မင်္ဂလာပါရှင်။တန်လင်းတိုင်းမြတ်ဧပြီလ၁ရက်နေ့ည၈နာရီခန့်နောက်ဆုံးရသတင်းလေးကိုတင်ဆက်ပေးတော့မှာပါ။ကျွန်မမြယာမုံပါ။ဒီကနေ့ညပိုင်းထုံးလင်းမှုမှာတင်ဆက်ပေးမယ့်သတင်းလေးကတော့ KNU နယ်မြေကိုကင်တွယ်နေတဲ့စစ်တပ်ထိပ်ပိုင်အရာရှိတချို့အနာဘေးခံရတဲ့တဲ့င်။ရေးမြုံနယ်မှာအင်စီကားပစ်ခတ်ခံရပြီးဒေသခံ2ဦးဒဏ်ရာရဆိုတဲ့သတင်းလေးနဲ့တူစစ်အုပ်စုအုပ်ချုပ်နေတဲ့မြမစီပွားရေးတိုးတက်လာဖို့မရှိဘူးလို့ပညာရှင်တွေပြောခဲ့တဲ့သတင်း။ကြာရှုံးနိုင်ငံ Facebook အဆင့်ကိုပုံမဦးတည်လာတဲ့မြမဆိုတဲ့သတင်းပြင်နိုင်ငံတကာသတင်းတွေမှာတော့တရားရဲ့အကြီးအကဲတွေရဲ့အာဏာကိုကန့်သက်ထားတဲ့ဥပဒေပါကစ္စတန်လွှတ်တော်အတည်ပြုလိုက်တဲ့သတင်း။ထိုင်ဝမ်ရေလက်ကြားနယ်နိမိတ်မြင်းကိုတရုတ်လေယာဉ်ဆဲစီးဖျက်ကျော်ခဲ့တယ်လို့ဆိုခဲ့တဲ့သတင်းနဲ့တူအာဏာသိမ်းကာလမှာတပ်ဖြတ်ဖမ်းဆီးခံခဲ့ရတဲ့ပြည်သူတွေရဲ့အချက်အလက်သတင်းနဲ့မိုးလေဝသသတင်းကိုဒီကနေ့ညအစီအစဉ်မှာရှုစားကြရမှာပါ။ကရင်မျိုးသားအစည်းအရုံး KNU နယ်မြေတွေကိုအဓိကကင်တွယ်နေတဲ့စစ်ကောင်စီအမှတ်လေးစစ်စင်ရဲ့အထူးအဖွဲ့မှုအပါဝင်စစ်ဌာနချုပ်တိုင်းမှုတွေကိုအနားပေးတာနဲ့အရန်အင်းအားပြောင်းရွှေ့တာတွေလှုပ်ဆောင်ခဲ့တယ်လို့စစ်တပ်အသိုင်းအဝိုင်းကနေသိရပါဗျ။ KNU လှုပ်ရှားနယ်မြေတွေဖြစ်တဲ့ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့ကိုအဓိကကင်တွယ်နေတဲ့အမှတ်လေးစကားခါမှုဒုတိယဗိုလ်ချုပ်ကြီးခင်လိုင်ကိုအနားပေးပြီးသူ့ရဲ့နေရာမှာရန်ကုန်တိုင်းစစ်ဌာနချုပ်တိုင်းမှုဗိုလ်ချုပ်ညွန့်ဝင်းဆွေကိုခန့်အပ်လိုက်တာပါ။ဒါအပြင်မွန်ပြည်နယ်နဲ့ကရင်ပြည်နယ်ရဲ့စစ်ရေးဆိုင်ရာကိစ္စရပ်တွေကိုအဓိကတာဝန်ယူရတဲ့အရှိတောင်တိုင်းစစ်ဌာနချုပ်တိုင်းမှုဗိုလ်ချုပ်မြတ်သက်ဦးကိုလည်းတက်မတော်အရန်အင်အားတို့ပြောင်းရွှေ့လိုက်ပြီးသူ့ရဲ့နေရာမှာရန်ကုန်တိုင်းဒေသကြီးအခြေဆိုင်အမှတ်7ချင်းမြန်တက်မဌာနချုပ်တက်မမူဘုံမှုချုပ်စိုးမင်းပြောင်းရွှေ့ခံလိုက်တာဖြစ်ပါတယ်စစ်တပ်ထိပ်ပိုင်းအရာရှိတချို့အပြောင်းလဲလုပ်တာဟာစစ်ကောင်းဆောင်အလိုကျကြမ်းပြရမ်းပြမဲ့သူတွေကိုတာဝန်ပေးတာဖြစ်တဲ့အတွက်လာမယ့်ကာလအတွင်းစီရေးပฏิပခပုံမပြင်းထန်လာနိုင်တယ်လို့ KNU တထုံခိုင်မိဖက်ရေးရာကြီးကြပ်ကိုကဲမှုကော်မတီဥက္ကဋ္ဌကပြောပါတယ်စစ်တပ်အတိုင်းဝိုင်းအစိုးရစကခမှုနဲ့ရတခတိုင်းမှုအပြောင်းလဲဟာ KNU နယ်မြေတွင်းရှိစစ်ကောင်စီတပ်စခန်းတွေကိုသိမ်းဆည်းခံရတာအရှိတောင်တိုင်းစစ်ဌာနချုပ်တိုက်ခိုက်ခံရတာနဲ့အဓိကသက်ဆိုင်နေတယ်လို့ပြောဆိုတာတွေရှိနေပါတယ်မော်လမြိုင်ခြေဆိုင်အရှိတောင်တိုင်းစစ်ဌာနချုပ်ကိုပြီးခဲ့တဲ့မတ်လ16ရက်နေ့ကတော်လိုင်းရင်အားစုတွေကဒရုန်းနဲ့လာရောက်တိုက်ခိုက်ခဲ့တဲ့အတွက်အဆောက်အဦတချို့ထိခိုက်ပျက်စီးထားပါတယ်။မွန်ပြည်နယ်ရေးမြို့နယ်ဘေးလမိုင်းကျေးရွာနယ်ဧကဘာကျေးရွာကြားရေးမော်လမြိုင်ကားလမ်းမှာဒီနေ့ဧပြီ1ရက်နေ့မနက်ပိုင်းကအင်စီကားတစ်စီးပစ်ခတ်ခံရတာကြောင့်ဒေသခံ2ဦးဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေကတန်လွင်တိုင်းကိုပြောပါတယ်။ဒီအကြောင်းကိုအေမီယောင်ကပြောပြထားပါတယ်။ဒီနေ့မနေ့ကျောင်းနိုင်ခွဲချင်းလောက်မှာလမိုင်းဘက်ကနေမော်လမြိုင်ဘက်ကိုထွက်ခွာလာတဲ့အိမ်စည်းကားစီးဟာဘေးလမိုင်းကြီးရွာနဲ့ဤကွာကြီးရွာကြားတနက်နေ့ပြစ်ခတ်ခံရတာပါတနက်နေ့ပြစ်ခတ်ခံရတာကြောင့်ကားပေါ်ပါလာတဲ့လမိုင်းမျိုးနေအသက်48နှစ်အရွယ်ဦးမော်ဝါနဲ့အသက်45နှစ်အရွယ်ဇနီးပြည်သူဒေါ်ကွန်လဟေတို့ကြည်တိမှန်ဒဏ်ရာတွေရရှိခဲ့တာပါတနက်ဒဏ်ရာတွေရရှိခဲ့တဲ့လင်မယားနှုတ်ကိုလူမှုကယ်ဆယ်ရေးအဖွဲ့တွေကလမိုင်းစည်းရုံကနေမော်လမြိုင်ပြည်သူစည်းရုံသို့ပို့ဆောင်ပေးထားတယ်လို့သိရပါတယ်ဒေသခံတွေဆိုရအင်စီကားပြစ်ခတ်ခံရတဲ့နေရာမှာစစ်ကောင်စီတပ်ကင်းမုံဝစ်တဲ့နေရာဖြစ်ပြီးကင်းမုံကနေလှမ်းပစ်လို့တနက်တိမှန်တာဖြစ်နိုင်တယ်လို့ဆိုကြပါတယ်။ပြီးခဲ့တဲ့မတ်လ31ရက်နေ့ညနေပိုင်းကလည်းရေးမော်လမြိုင်ကားလမ်းမမှာစစ်ကောင်စီတပ်နဲ့တော်လိုင်းရင်အင်အားစုတို့ကြားနှစ်ဖက်အပြန်အလှန်ပြစ်ခတ်မှုဖြစ်ပွားခဲ့ပြီးထိခိုက်ဒဏ်ရာရတာမရှိဘူးလို့သိရပါတယ်။ရေးမြို့နယ်ကိုစစ်အုပ်ချုပ်ရေးကြီးညာပြီးနောက်စစ်ကောင်စီတပ်ကလုံခြုံရေးအထူးတင်းကျပ်ထားသလိုညမထွက်ရခြင်းကြော်လွန်သွားလာတဲ့ခီးသွွားကားနဲ့ဆိုင်ကယ်တွေကိုလည်းမကြာခဏတနက်နေ့ပြက်ကတ်နေတာကြောင့်ထိခိုက်သေးဆုံးတာတွေရှိနေပါတယ်။ထမမေးစစ်ကောင်စီကအာဏာသိမ်းထားတဲ့989ရက်အတွင်းကြာဆုံးသူနဲ့ဖမ်းဆီးခံရသူတွေရဲ့နောက်ဆုံးရရှိထားတဲ့အစင်းကိုတင်ဆက်ပေးပါမယ်။အာဏာသိမ်းစစ်ကောင်စီကြောင့်နိုင်ငံတော်အမှအာဏာသိမ်းမှုဖြစ်ခဲ့တဲ့989ရက်အတွင်းအကြမ်းဖက်တပ်ဖြတ်ခံရပြီးကြာဆုံးခဲ့သူ3194ဦးထိရှိလာပြီးဖြစ်ပါတယ်။ဒါအပြင်ဖမ်းဆီးထိန်းသိမ်းခံထားရသူ2942ဦးရှိလာပြီဖြစ်ပြီးပြန်လည်လွတ်မြောက်လာခဲ့သူ3143ဦးရှိလာပြီဖြစ်ပါတယ်။မွန်ပြည်နယ်မှာတော့အာဏာသိမ်းမှုကာလတွေတွင်စစ်ကောင်စီရဲ့အကြမ်းဖက်တပ်ဖြတ်ခြင်းခံခဲ့ရသူ58ဦးရှိကဖမ်းဆီးခံထားရသူ400ကျော်ကနေ200ကျော်ပြန်လည်လွတ်မြောက်ထားပါတယ်။ဒီစစ်စင်ကိုတော့နိုင်ငံရေးကျင်းသားများကုညီဆောက်ရှောက်ရဲ့အသင်းထံမှရယူဖော်ပြတာဖြစ်ပါတယ်။
ပရိပခါတွေကြောင့်ဆိုးဆိုးရွားရွားကြဆင်းနေတဲ့မြန်မာစီးပွားရေးဟာဆေးအုပ်စုအုပ်ချုပ်နေတဲ့တွေတိုးတက်လာဖို့မရှိသလိုပို့ဆိုးတဲ့အခြေအနေတစ်ခုကိုရောက်ရှိလာနိုင်တယ်လို့စီးပွားရေးပညာရှင်တွေကတန်လွင်တိုင်းကိုပြောပါတယ်။ ဒီသတင်းကိုကိုဟန်တာကတင်ဆက်ပေးထားပါတယ်။မြန်မာစီးပွားရေးဟာစစ်တပ်အာဏာသိမ်းတဲ့နှစ်အတွင်းမှာပြည်တွင်းထုတ်လုပ်မှုတန်ဖိုး GDP ကလည်းဒီနှစ်စက်တင်ဘာလအထိ300ကျိုင်းနှုန်းလောက်ရှိလာနိုင်မယ်လို့ကမ္ဘာ့ဘဏ်ကမက်စလာ32ရက်နေ့မှာထုတ်ပြန်ထားပါတယ်။စစ်တပ်အာဏာသိမ်းမှုတွေကြောင့်ဖြစ်ပေါ်နေတဲ့ကြမ်းဖက်မှုတွေစိုးရွားတဲ့လျှက်စစ်မီးပြတ်တောက်မှုတွေနဲ့ငူဟာရပိုင်းဆိုင်ရာအာဏာချက်တွေဟာနိုင်ငံရေးနဲ့လူမှုရေးအတွက်အကျက်တဲဖြစ်စေပြီးတော့စီးပွားရေးကိုဆက်လက်စိုးရွားစေတယ်လို့ကမ္ဘာ့ဘဏ်ကဆို
ောင်ရုပ်အားဖြင့်ပင်တိုးတက်လာဖွယ်မရှိဘူးလို့စင်ကန်စာမှာပါရှိပါရယ်စီးပွားရေးပညာရှင်တို့ကတော့စူးစူးဝါးကြဆင်းနေတဲ့မြမစီးပွားရေးဟာလက်ရှိကာလမှာရက်တည်ရှင်တန်ရေးအတွက်နီလန်းတစ်တွေရှာဖွေနေရတယ်လို့နောက်ဆိုရတဲ့မတက်မချင်းစီးပွားရေးကောင်းမှုမဖြစ်နိုင်ဘူးလို့ထောက်ပြထားပါရယ်ဒီထူးမဲ့ခြင်းကိုရောက်ပါမှာအခုကအဲ့ဒီနေ့ဖြစ်လို့စီးပွားရေးလုပ်နေတာစီးပွားရေးလုပ်နေတာလို့ဟိုနီလန်းမရှိဘူးနီလန်းရှိတော့ငါတို့ထားပြီးစီးပွားရေးတောင်းနေစီးပွားရေးတော့စီးပွားရေးလုပ်နေတာဆိုအဲ့ဒီအထူးတန်တရာကိုလေဒီလိုရှင်တော့ဒါဒါအခြေအနေမပေါ်မှာဖြစ်နေတော့အဲ့ဒီအဲ့ဒီမှာဘယ်လိုသိရှင်နေကြရလဲဆိုတော့ဒီကောင်ကိုရှာကြအောင်ဘလိုကြီးဒီဝိုင်းချုံတက်ပြီးတော့ဒီလိုမျိုးပြန်ပြီးတော့ရှင်နေတော့တော်တယ်အဲ့ဒီရှင်တော့ဘယ်လိုမျိုးဖြစ်ကုန်ပြန်လဲမြမစီးပွားရေးကျဆင်းနေပြီမဲ့စစ်ကောင်းဆောင်ကကိုဗစ်ရောဂါထိန်းချုပ်ရေးလုပ်ငန်းတွေနဲ့ပြည်တွင်းစီးပွားရေးလုပ်ငန်းတွေကိုအားပေးဆောင်ရွက်ခဲ့ရမှာနိုင်ငံစီးပွားရေး800ခန်းလုံးနီးပါးပြန်လည်တိုးတက်လာတယ်လို့ပြီးခဲ့တဲ့ဇန်နဝါရီလမှာပြောဆိုထားပါတယ်။စီးပွားရေးတိုးတက်လာမှုဟာပြည်တွင်းစီးပွားရေးလုပ်ငန်းတွေကိုအားပေးတာပြည်တွင်းမှာရှိတဲ့ရေမြေတရံဆာလလေယာတန်းငါးခန္ဓာတွေတည်တော်ခန္ဓာတွေလူသားရေးမြစ်တွေနဲ့ဆောင်ရွက်နိုင်မှုတွေကိုအသုံးချနိုင်တာကြောင့်နိုင်ငံစီးပွားရေးတိုးတက်လာခဲ့တာလို့စစ်ကောင်ဆောင်ကဆိုပါတယ်။စီးပွားရေးလုပ်ငန်းရှင်တို့ကတော့စစ်တပ်အာဏာသိမ်းပြီးနှစ်နှစ်ကျော်ကာလအတွင်းမှာစီးပွားရေးအဆင်မပြေတော့တဲ့အတွက်လုပ်ငန်းများစုပိတ်သိမ်းလိုက်ရတယ်လို့လက်ရှိလုပ်ငန်းတွေမပြိုလဲအောင်လဲထိန်းသိမ်းရတဲ့အခြေအနေတွေထိရောက်ရှိလာတယ်လို့တန်လွင်တိုင်းကိုပြောပါရယ်။ကိုရုစုကဒီနှစ်နှစ်တော့တည်းမှာပေါ့အဲစိတ်ကန်းလုပ်ငန်းလေးတွေကားလုပ်ငန်းလေးတွေစားသောက်ဆိုင်လုပ်ငန်းလေးတွေကိုနားလာရတယ်။ဟိုအရေးမို့ဘူးတော့ပရမတ်တမီတောက်ကနေတောက်ခံနိုင်တယ်ဒုတိယမြေကျတော့တောက်မခံနိုင်တော့ဒုတိယမြေမှာပဲအကုန်လုံးဦးရီဒုနာလာပါလေဆိုတော့စီးပွားရေးစီမံပြည်ကျင်းပြရပါသည်အကျိုးဒုလာအကျိုးရဘလကောင်းလည်းအလိုဖြစ်ပြဆိုမှလည်းဦးရီကျွေးရှိရဝစီမံပြည်ကအကျိုးရလည်းတပ်ပြီးအကုန်လုံးကဒုံလည်းမပြုံပြအောင်မကွာအကျေတည်းလေးပေါ့ဦးတိုင်းရောစီးပွားရေးကောင်းနေအောင်ပေါ့မပြုံအောင်ပြတ်သွားမှဆိုလို့ကပြုံလို့ပြတ်သွားမှဆိုတော့အဲ့ဒီပြုံလို့မပြတ်ပါစေဘူးပြောင်းထိန်းသားရပြီစားပဲကဘာပင်ရဲ့အဆိုအရရှေ့တောင်အာရှနိုင်ငံတွေဟာကိုဗစ်ကာလလွန်မှာစီးပွားရေးတွေပြန်လည်မြင့်တက်လာပြီးမဲ့မြန်မာစီးပွားရေးထုတ်လုပ်မှုကတော့2019ခုနှစ်အတိုင်းအတာဆက်ရှိနေတယ်လို့ဆိုထားပါဗျ။မြန်မာနိုင်ငံမှာတော့စစ်တပ်အာဏာသိမ်းပြီးတဲ့နောက်မှာပြည်ပရင်းနှီးမြှုပ်နှံမှုတွေဆက်တိုက်ထွက်ခွာနေတယ်လို့နိုင်ငံတကာရဲ့ရေးယူပိတ်ဆို့မှုတွေကြောင့်လည်းနိုင်ငံစီးပွားရေးဟာဆူဆူဝါးချင်းနေနဲ့ရင်ဆိုင်နေရတာဖြစ်ပါတယ်။ပို့ချုပ်မှုချင်းမရောင်းလိုက်ဦးဆောင်တဲ့2021ခုနှစ်တကြောပြန်စစ်တပ်အာဏာသိမ်းမှုအလွန်မြန်မာနိုင်ငံဟာကြာရှုံးနိုင်ငံဖီစတေးအဆင့်ကိုဥတီရောက်ရှိလာနေပြီဖြစ်တယ်လို့စီးပွားရေးပညာရှင်တွေနဲ့နိုင်ငံရေးအကဲခတ်တွေကပြောပါတယ်ဒီသတင်းကိုဖီကီကတင်ဆက်ပေးထားပါတယ်နိုင်ငံအာဏာ3ရက်ကိုချုပ်ကန့်ထားတဲ့စစ်ကောင်စီလက်ထံမှာစီးပွားရေးနိုင်ငံရေးပညာရေးကျန်းမာရေးလူမှုရေးစတဲ့ကဏ္ဍတွေမှာအာဏာသိမ်းချိန်ကနေဒီကနေ့အထိအဖက်ဖက်ကရိုးရင်းကျဆင်းလာသလိုပြည်ရင်းစစ်မီးကလည်းတစတဲ့တစပိုမိုကြီးထွာလာတာပါစစ်ကောင်စီရဲ့အကြမ်းဖက်ဖိနှိပ်မှုကြောင့်နိုင်ငံတော်ကမှစစ်အုပ်စုကိုရရလက်နက်ဆွဲကင်တော်လှန်နေတဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေအပါအဝင်ဒေသကာကွယ်ရေးတပ်ဖွဲ့ပေါင်း900ကျော်ထိပေါ်ပေါက်လာခဲ့တာပါမြန်မာနိုင်ငံတမိုင်းမှာဘယ်တော့မှတော်လှန်မှုမရှိခဲ့တဲ့ဗမာလူမျိုးစုတွေအများဆုံးနေထိုင်ကြတဲ့အညာဒေသတွေဖြစ်တဲ့စကိုင်းတိုင်းနဲ့မကွေးတိုင်းတို့မှာလက်နက်ကင်တပ်ဖွဲ့တွေပေါ်ပေါက်လာပြီးစစ်ရေးပြင်းထန်တဲ့ဒေသဖြစ်လာပါတယ်စစ်တပ်အာဏာသိမ်းမှုကြောင့်ဒီမိုကရေစီအစိုးရ20အကောင့်ထဲပေါ်ခဲ့တဲ့နိုင်ငံရေးပြဿနာကိုစပွဲဝိုင်းတွေ့ဆုံဆွေးနွေးရေးလမ်းစဉ်ကလည်းပြတ်သုံးသွားခဲ့ရသလိုနိုင်ငံရေးဆုပ်ယုပ်မှုအရစစ်ရေးပေါင်ကျဲပုံမိုပြန်လာနေတာပါနိုင်ငံရေးလှလာတုံးသက်သူဒေါက်တာဆိုင်းကြည်စင်ဆိုကတော့တိုက်ပွဲတွေပုံမိုပြင်းထန်လာတဲ့မြန်မာနိုင်ငံရဲ့အခြေအနေဟာအဆုံးမရှိစောင့်နေတဲ့အဝီစီထဲကိုထိုးစင်နေပြီလို့တန်လွင်တိုင်းကိုပြောပါတယ်
လက်ရှိမြန်မာနိုင်ငံအတွင်းမှာလည်းအဲဆစ်ဟိုပါပေါ့အုပ်ချုပ်ရေးကြီးညာထားတဲ့မြို့နယ်တွေရှိနေတယ်။နောက်တစ်ခါအဲဆစ်အုပ်ချုပ်ရေးကြီးညာထားတဲ့လူမျိုးဒီတိုက်ပွဲတွေဖြစ်နေတဲ့ဒေသကလည်းနေ့တိုင်းနေ့ပါရှိနေတယ်။ပြီးရင်ကျွန်တော်တို့လူဦးရေပေါ့နော်ဆစ်ပြီးရှောင်တဲ့ဒုက္ခတွေဦးရေရတယ်နေ့စဉ်နဲ့အမျှတိုးပွားနေရဆိုတာကျွန်တော်တို့ကဟိုပါပေါ့နော်ပြောင်းမြန်ဆင်းနေတဲ့ trend ကိုကျွန်တော်တို့ကတွားနေပြီးအောက်ထိအဆုံးရှိတကယ်ရောက်နေတဲ့ဟိုပါရဲ့ OEG ရဲ့အထူးဆင်းနေပြီဆိုတဲ့အတိတ်ပဲဖြစ်နေရကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရုံ UN OCHA ရဲ့အချက်အလက်တွေအရဆစ်အာနာသိန်းနှစ်နှစ်ကျော်ကာလအတွင်းဖြစ်ပေါ်နေတဲ့ပြိပခနဲ့မလုံးကျုံမှုတွေကြောင့်နေရဆွန်ခွာထွက်ပြေးရသူ 1.4 တန်းဒီပါရှိလာပြီလို့မတ်လ22ရက်နေ့ကထုတ်ပြန်ထားပါတယ်စစ်ကောင်စီကတော့တိုင်းဒေသကြီးနဲ့ပြည်နယ်၈ခုရှိမြို့နယ်58ခုကိုစစ်အုပ်ချုပ်ရေးအမိန့်ကြေညာထားပြီး NUG PDF တို့ကိုပံ့ပိုးပေးနေတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတချို့ကိုပြက်ပြက်သားသားအရေးယူသွားမယ်လို့တမတော်နေ့မှာစစ်ကောင်ဆောင်ကပြောဆိုထားတာပါလက်ရှိမှာလေတိုင်းရင်းသားဒေသတွေနဲ့စစ်ရေးပြင်းထန်နေတဲ့ဒေသတွေမှာစစ်ကောင်စီတပ်နဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေအပါအဝင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တို့ကြားတိုက်ပွဲတွေဆက်တိုက်ဖြစ်ပွားနေတာပါ ပို့မျိုးသားဖက်ဒရယ်ကောင်စီ PNFC ဥက္ကဋ္ဌခွန်မြင့်ထွန်းကတော့စစ်ကောင်စီကပိုပြီးရက်ဆက်မှုတွေလုပ်လေလူလူကလည်းပိုပြီးခံစားရလေမို့ပြန်တုံ့ပြန်တာဖြစ်တဲ့အတွက်စစ်အာဏာရှင်စနစ်ကြဆုံးအောင်မလုပ်နိုင်ဘဲတိုင်းပြည်ဟာပြန်ထူထောင်လို့ရမှာမဟုတ်ဘူးလို့ထောက်ပြပါတယ်စစ်ကောင်စီကတော့ပို့ပြီးတော့မှဒီရက်ဆက်ကြံကြုံမှုတွေကိုပို့လုံးလေလူတို့ကလည်းပို့ပြီးတော့မှဒါခံစားရလေပြန်ပြီးတော့တုတ်ပြန်လေပေါ့အထူးသဖြင့်ကျွန်တော်တို့ဒါတွေတော့ဟိုစကိုင်းတို့မကွေးတို့လိုမျိုးမှဒီအများကြီးကြည့်ရမှာအဲ့တော့ကျွန်တော်ဒီ Facebook ကိုဦးတည်နေတယ်ဆိုတာပဲကျွန်တော်ပြောခဲ့တာတော့ဒါကတော့ကြာပါပြီအခုကတော့ဒီတိုင်းဆက်သွားမယ်ဆိုရင်ကတော့ဘယ်လိုပဲဖြစ်ဖြစ်ဒီဆရာနာရှင်စနစ်ကြဆုံးအောင်တော့ကျွန်တော်တို့ကဒါကိုလုပ်ရမယ်ဆရာနာရှင်ကြဆုံးအောင်မလုပ်နိုင်ဘဲနဲ့ကတော့ကျွန်တော်တိုင်းပြည်ကတော့ဘယ်လိုမှကျွန်တော်ပြန်ပြီးထူထောင်လို့ရမှာမဟုတ်ပါလက်နက်ကင်စစ်ရေးတိုက်ပွဲတွေအကြမ်းမှာနိုင်ငံရေးအခမ်းအနားမှေးမိန်လာနေချိန်မှာပြီးခဲ့တဲ့ဇန်နဝါရီလနှောင်းပိုင်းကနိုင်ငံရေးပါတီတွေကိုတင်းကျပ်ကန့်သက်ချက်တွေများစွာထည့်သွင်းထားတဲ့နိုင်ငံရေးပါတီများမှတ်ပုံတင်ခြင်းဥပဒေကိုစစ်ကောင်စီကပြဋ္ဌာန်းခဲ့ပါတယ်နိုင်ငံရေးပါတီမှတ်ပုံတင်ဥပဒေပုံမှ25အရာရပ်ပေါင်း60အတွင်းမှတ်ပုံတင်တဲ့လူလူကောင်းဆောင်ဒေါအောင်ဆန်းစုကြည်ဦးဆောင်တဲ့ NLD ပါတီနဲ့တိုင်းရင်းသားအင်အားကြီးနိုင်ငံရေးပါတီတွေအပါအဝင်ပါတီ40ကိုပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကဖျက်သိမ်းခဲ့ပါတယ်။ဝါရင်နိုင်ငံရေးသမားဦးဖေတန်းကလည်းလူလူထောက်ခံမှုရှိတဲ့နိုင်ငံရေးပါတီတွေကိုဖျက်သိမ်းမှုဟာအမျိုးသားရင်ကြားစေရေးအလံဝေးလာသလိုနောက်ပိုင်းမှာကန္နာပေါင်းစုရွရင်းပျက်စီးမှုနဲ့အတူကြရှုံးနိုင်ငံအဆင့်ရောက်ရှိဖို့ပုံမုံနီးကပ်လာတယ်လို့ပြောပါရယ်အတူမကြိုက်တဲ့လူကိုအဲလိုအမျိုးတခြားပြီးတော့ချိန်ချောက်တာပြီးပါတီကိုဖျက်တာပြီးအဲ့ဒါတွေကတော့ကျွန်တော်တို့လူချင်းနဲ့ငင်းချင်းနဲ့အဖြစ်ဝေးဝေးသွားပြီးတော့မြန်မာနိုင်ငံတော့နောက်ဆုံးအထူးသေးကိုဒီတိုက်ပွဲတွေကိုဖန်တီးလာနိုင်တယ်အဲ့လိုအချိန်မျိုးမှာတော့နိုင်ငံရဲ့စီးပွားရေးလူမှုရေးပညာရေးကြားမှာရေးအသက်ဖွဲ့ကကြဆုံးနဲ့ပြောပြောနေတယ်ပေါ့နော်ပြောပြောနေတယ် first look ဖြစ်သွားဘူးကတော့အဲ့ဒီဒီကြောင်ကတော့ပူပူကြီးလာတယ်ပူပူအရှင်ပြင်းလာတယ်လို့ပဲကျွန်တော်မှတ်ချက်ပြုရှိမှာခင်ဗျာနိုင်ငံတကာအစိုးရတွေကတော့ပါတီ40ဖျက်သိမ်းခံရမှုအပေါ်နိုင်ငံရေးနယ်ပယ်ပုံမိုချင်းမြောက်လာမှာကိုစိုးရိမ်ပူပန်နေပြီးမြမအရေးဖြေရှင်းရမှာပုံမိုခက်ခဲစေတယ်လို့သက်ဆိုင်ရာနိုင်ငံရေးဌာနတွေကထုတ်ပြန်ထားပါတယ်တစ်ဖက်မှာတော့နိုင်ငံရေးစီးပွားရေးကလည်းစစ်တပ်အာဏာသိမ်းပြီးနှစ်နှစ်ကျော်ကြာတဲ့အထိပြိပခါရင်နဲ့ရုံးကန်နေရတဲ့အစိုးဆုံးအခြေအနေနဲ့ရင်ဆိုင်နေရပြီလို့ပြီးခဲ့တဲ့ဇန်နဝါရီလမှာထုတ်ပြန်တဲ့ကမ္ဘာ့ဘဏ်ရဲ့အစီရင်ခံစာမှာဖော်ပြပါဗျ။ဒါအပြင်နိုင်ငံရေးလူမှုရေးအရာအဖြစ်ဆိုးကြုံတွေ့နေရတဲ့နိုင်ငံစီးပွားရေးဟာလည်းကျယ်ပြန့်လာတဲ့ပြိပခါဆိုးဝါးလာတဲ့လျှက်စစ်တအားပြတ်တောက်မှုနဲ့မူဝါဒရေးရာကျရှုံးမှုတွေကြောင့်ပုံမိုဆုပ်ယုပ်လာနိုင်တယ်လို့ဆိုပါတယ်။စီးပွားရေးပညာရှင်တဦးကတော့အခြေခံလူရန်စားတွေအတွက်စားဝင်နေရေးတအားပူပန်လာရင်မတည်ငြိမ်မှုတွေဖြစ်စေပြီးလက်ရှိမှာလည်းခိုးဆိုးလူနှိုက်တွေနဲ့တနိုင်ငံလုံးပြန်ပြီးအုပ်ချုပ်မှုမနိုင်ရင် face state အဆင့်ရောက်ပြီလို့တုံ့တက်ပါတယ်။သူကအခြေခံလူရန်စားတွေအပေါ်ကလည်းတစ်ခေတ်နဲ့ညီးကြတယ်။ဘာမှလုပ်မရခိုက်မရအချင်းကြီးဆိုတော့သူကလည်းဘယ်လိုပဲအပေါ်တော့ဆင်ပင်ကျဲတော့ပေါ့လေ။သူညီးနေတယ်သူကဒီစောင်းနေရတဲ့ကအဲ့တော့ပူရမလို့အောက်ခြေကအဲ့ဒီမျိုးစောင်းနေရတဲ့တအားပူတာကဒီလိုမှ
往里头的地瓜一样的药后边往里面的药来了你不要找人家药里了就是厉害他的能量量比较还是扩手里面的我的大内你要来了အချို့မှုမနိုင်တော့ဘူးဆိုရင်အဲ face state ကိုတော့ပါမယ်အပြည်ပြည်ဆိုင်ရာအလုပ်သမားရေးရာအဖွဲ့ ILO ရဲ့ပြီးခဲ့တဲ့2022ခုနှစ်ထုတ်ပြန်ချက်အရမြန်မာနိုင်ငံမှာ COVID နဲ့ဆက်အာနာသိမ်းမှုကြောင့်လူဦးရေ 1.6 တန်းအလုပ်ကိုင်းဆုံးရှုံးခဲ့ရပြီးအဲ့ဒီထဲမှာအထည်ချုပ်လုပ်သား2,200ကျော်လဲအလုပ်လက်မဲ့ဖြစ်ခဲ့ရပါတယ်တစ်ဖက်မှာတော့ဆက်အာနာသိမ်းမှုကိုဆန့်ကျင်ခဲ့ကြတဲ့ဒီမိုကရေစီအရေးလှုပ်ရှားသူတွေကိုစစ်ကောင်စီတပ်ရဲ့ဖမ်းဆီးနှိပ်စက်တပ်ဖြတ်ထောင်ချမှုတွေအပါအဝင်တိုင်းရင်းသားဒေသတွေနဲ့တော်လိုင်းရေးအကောင့်နဲ့နယ်မြေတွေမှာလည်းလူအခွင့်အရေးချိုးဖောက်မှုတွေဆိုးဝါးလာနေတာပါအမျိုးသားညီညွတ်ရေးအစိုးရ NUG လူအခွင့်အရေးဝန်ကြီးဌာနရဲ့အစိုးရမြန်မာနိုင်ငံကိုစစ်တပ်အာဏာသိမ်းပြီးနောက်ပိုင်းလူ9ဦးနဲ့အထက်အစုလိုက်အပြုံလိုက်တပ်ဖြတ်ခံရတဲ့အမှုပေါင်း60ကျော်ရှိပြီးအဲ့ဒီဖြစ်စဉ်တွေကြောင့်အရက်သား900ကျော်အသက်ဆုံးရှုံးခဲ့ရပါတယ်သူရေသနာအဖွဲ့တစ်ခုဖြစ်တဲ့ Data for Myanmar ကလည်းစစ်တပ်အာဏာသိမ်းတဲ့နှစ်နှစ်အတွင်းနေအိမ်နဲ့အစာအုပ်ပေါင်း6,000ကျော်မီးရှို့ဖျက်ဆီးခံထားရတယ်လို့ထုတ်ပြန်ထားပါတယ်နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်ပါကစ္စတန်လွှတ်တော်ကအမြင့်ဆုံးတရားရုံးရအာဏာကိုကန့်သတ်တဲ့ဥပဒေသစ်တရက်ကိုအတည်ပြုခဲ့ပြီးဖြစ်တယ်လို့တရားရေးဝန်ကြီးကဆိုခဲ့ပြီးအဲ့ဒီအခြေအနေဟာတရားရေးဌာနနဲ့အစိုးရအဖွဲ့တို့ကြားထွက်ပေါ်လာတဲ့အလှုပ်ခတ်တစ်ခုဖြစ်လာပါတယ်။ဒီသတင်းကိုကိုအောင်မျိုးမြတ်ကတင်ဆက်ပေးထားပါတယ်။ပြီးခဲ့တဲ့မတ်လ29ရက်နေ့ကအောက်လွှတ်တော်မှာဒီဥပဒေချမ်းတင်သွင်းပြီးတဲ့နောက်အထက်လွှတ်တော်ကအတည်ပြုပေးခဲ့တာလို့ဆိုပါတယ်။ပါလီမန်ကတော့အဲ့ဒီဥပဒေမူကြမ်းကိုအတည်ပြုပေးလိုက်ပါပြီလို့ဝန်ကြီးကသတင်းတောက်တွေကိုပြောခဲ့ပါတယ်ဒီနှစ်အစောပိုင်းကခေါင်းဆောင်ဟောင်းအင်မရန်ခန်ရဲ့ဒေသန္တရအစိုးရတွေကိုဖျက်သိမ်းထားတဲ့ပြည်နယ်တစ်ခုမှာအမြင့်ဆုံးတရားရုံးတော်ဘက်ကရွေးကောက်ပွဲတွေကိုပြုလုပ်ဖို့ဖိအားပေးဖို့ကြိုးစားရတာတစ်ဆင့်ပါကစ္စတန်ဝန်ကြီးချုပ်အစိုးရအဖွဲ့နဲ့အငြင်းပွားမှုတွေဖြစ်ပေါ်နေတာပါကြားဖြတ်ရွေးကောက်ပွဲကျင်းပဖို့စီးပွားရေးအရာမဖြစ်နိုင်သလိုဒီနှစ်ထဲမှာနောက်ထပ်အထွေထွေရွေးကောက်ပွဲကျင်းပဖို့ရှိတယ်လို့လည်းအစိုးရအဖွဲ့ကပြောပါရယ်အမြင့်ဆုံးတရားရုံးတော်ရဲ့ညွန်ကြားချက်မှာတော့ဒေသန္တရအစိုးရအဖွဲ့တွေကိုဖျက်သိမ်းထားတဲ့ပြည်နယ်တစ်ခုမှာအခုလအစောပိုင်းမှာကြားဖြတ်ရွေးကောက်ပွဲကျင်းပဖို့အမိန့်ပေးထားပါရယ်ပါကစ္စတန်သမ္မတရဲ့သဘောထားကိုတောင်းခံထားတဲ့မူကြမ်းမှာတော့ခုံရုံးတွေဖွဲ့စည်းတာအမှုကိစ္စရပ်တွေကိုကင်တွယ်ဆုံးဖြတ်ဖို့ကြားနာတာဒါမှမဟုတ်စီမံဆောင်ရွက်တာစတဲ့အမြင့်ဆုံးတရားရေးရဲ့ပုံကိုယ်ရေးအာဏာကိုဖျက်တောက်ထားတာဖြစ်ပါတယ်။ပါကစ္စတန်သမ္မတရဲ့သဘောထားကိုတောင်းခံထားတဲ့မူကြမ်းမှာတော့ခုံရုံးတွေဖွဲ့စည်းတာအမှုကိစ္စရပ်တွေကိုကင်တွယ်ဆုံးဖြတ်ဖို့ကြားနာတာဒါမှမဟုတ်စီမံဆောင်ရွက်တာစတဲ့အမြင့်ဆုံးတရားရေးပုံကိုယ်ရေးအာဏာကိုဖျက်တောက်ထားတာဖြစ်ပါတယ်။လွတ်တော်အနေနဲ့တရားရေးရဲ့မလိုလားအပ်တဲ့ညွန်ကြားချက်တွေဟာနိုင်ငံရေးမတည်ငြိမ်မှုရဲ့အဓိကအကြောင်းရင်းလို့ယုံကြည်ထားပါကြောင်းလွှတ်တော်ရဲ့ဆုံးဖြတ်ချက်မှာဖော်ပြထားပါတယ်။ကျွန်တော်အောင်မျိုးမြတ်ပါဒီသတင်းကို writer သတင်းဌာနမှမိញံကိုးကားတင်ဆက်ပေးထားပါတယ်။တရုတ်လေယာဉ်ဆယ်စီဟာပုံမှန်အားဖြင့်နှစ်ဖက်ကြားအတားဆီးတစ်ခုဖြစ်တဲ့ထိုင်ဝမ်ရေလက်ကြားအလယ်မြင်ကိုဖျက်ချဝင်ရောက်လာခဲ့တယ်လို့ထိုင်ဝမ်ကာကွယ်ရေးဝန်ကြီးဌာနကပြောပါတယ်။ဒီအကြောင်းကိုကိုအားသိကတင်ဆက်ပေးထားပါတယ်။ဧပြီလ1ရက်နေ့မနက်6:00မှာတရုတ်တိုက်လေယာဉ်6စင်းနဲ့စစ်ဘက်ဒရုန်းစင်းတို့ဟာနယ်နိမိတ်အလယ်တန်းမြင်းကိုဖျက်ချော်ဝင်ရောက်ခဲ့တယ်လို့ဝန်ကြီးဌာနရဲ့နေစဉ်ဆေးလုံရှာမှုဆိုင်ရာအစီရင်ခံစာမှာဖော်ပြထားတာပါ။ထိုင်ဝမ်ကဒရုန်းကြီးစနစ်တွေစောင့်ကြည့်နေချိန်မှာပဲတရုတ်တိုက်လေယာဉ်တွေကိုသတိပေးဖို့လေယာဉ်တွေဆေးလုံခဲ့ပြီးဝန်ကြီးဌာနကတုတ်ပြန်မှုအတွက်စံနှုန်းစကလုံးတွေကိုဒါအသုံးပြုထားတယ်လို့ဆိုထားပါတယ်။ကျွန်းနိုင်ငံရဲ့ကန့်ကွက်မှုတွေကြားကတရုတ်ဟာသူတို့ရဲ့ပိုင်နက်အဖြစ်တောင်းဆိုထားတဲ့ထိုင်ဝမ်ကျွန်းဒီမှာတရုတ်လေတပ်ရဲ့နေစဉ်နှိပါရန်စမှုတွေလို့ဆောင်နေတာလည်းဖြစ်ပါတယ်။လက်ရှိမှာတော့ထိုင်ဝမ်သမ္မတဆိုင်ရာဝန်ကအမေရိကန်အလုပ်တော်ဥက္ကဋ္ဌနဲ့တွေ့ဆုံမယ်ဆိုရင်တုတ်ပြန်တာတွေပြုတ်လောက်သွားမှာဖြစ်တယ်လို့တရုတ်ကပြောထားပါဗျ။လွတ်တော်ဥက္ကဋ္ဌနန်ဆေပလိုစီရဲ့ထိုင်ဝမ်ကိုတောက်ရောက်လဲပတ်ပြီးတဲ့နောက်တရုတ်ကထိုင်ဝမ်တဝိုက်မှာစီးရီးလေးချင်းမှုတွေပြုတ်လုံနေတာလည်းဖြစ်ပါတယ်။ထိုင်ဝမ်အကြီးထက်အရာရှိတဦးကတော့ဒီတစ်ပတ်အတွင်းတရုတ်နိုင်ငံဟာကြီးမားတဲ့စီးရီးလေးချင်းမှုတွေထပ်မံပြုတ်လို့မဖြစ်နိုင်ဘူးလို့ရိုက်တာကိုပြောထားပြီးတရုတ်ကတော့အစင်ချင်းမဲစွာတုတ်ပြန်ခြင်းအတွက်ကိုပြင်ဆင်မှုတွေအားလုံးကိုပြုတ်လုံထားတယ်လို့သိရပါဗျ။တရုတ်လေယာဉ်ကုန်းစင်းဟာတိုက်ခိုက်ရေးအသင့်ကင်းလက်မှုတွေရဲ့နယ်နိမိတ်မြင်းကိုဖျက်ချော်ကတင်းမာမှုတွေကိုသမင်ဖန်တီးပြီး
ရင်းချမ်းရင်းနဲ့တည်ငြိမ်ရေးကိုထိခိုက်အောင်လှုံ့ဆော်နေတာဖြစ်တယ်လို့ထိုင်ဝမ်ကာကွယ်ရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ကျွန်တော်အာသစ်ပါဒီသတင်းကို Channel News Asia မှမိညာကုကပီတင်ဆက်ပေးထားတာဖြစ်ပါတယ်။မနက်ဖြန်ဧပြီလ2ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်သတင်းကိုတင်ဆက်ပေးပါမယ်။မြန်မာနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းတို့မှာအနောက်လေများတိုက်ခတ်နိုင်ပြီးတောင်ပိုင်းမှာအနောက်တောင်လေများတိုက်ခတ်နေနိုင်ပါတယ်။နှွေမုတ်တုံချင်းနယ်မှာရခိုင်ပြည်နယ်၊ချင်းပြည်နယ်၊မန္တလေးတိုင်း၊နေပြည်တော်၊ပဲခူးတိုင်း၊မကွေးတိုင်း၊ရှမ်းပြည်နယ်၊ကရင်ပြည်နယ်၊ကယားပြည်နယ်နဲ့မွန်ပြည်နယ်တို့မှာမနက်ပိုင်းမြူထူတွေကျဆင်းနိုင်ပါတယ်။ဘင်္ဂလားပင်လယ်ော်တောင်ပိုင်းမှာတိမ်ထူထပ်နိုင်ပြီးကပလီပင်လယ်ပင်နဲ့ကြံပင်ကလာပင်လယ်အော်တို့မှာတိမ်တင့်တင့်ဖြစ်ထွန်းနိုင်ပါတယ်။အီကွေတာနီမှာလေပွေလိုင်းဆက်လက်တည်ရှိနေနိုင်ပြီးတိရိလင်္ကာဘက်ကိုဦးတည်သွားနိုင်ပါတယ်။မိုးချင်းနီမှာရခိုင်ပြည်နယ်မြောက်ပိုင်းချင်းပြည်နယ်စကိုင်းတိုင်းကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာအချိန်အခါမဟုတ်နေရာကွက်ကြားမိုးထစ်ချုံရနိုင်ပါတယ်။ကြံဒေသတွေမှာအများအပြားတာယာနိုင်ပါတယ်။ရခိုင်ကန်ရိုးတန်းမှာအနောက်ဘက်ကလေဟာတနိုင်ငို9မိုင်ကနေ10မိုင်အထိတိုက်ခတ်နိုင်ပြီးလိုင်းတင်တင်ရှိနိုင်ပါတယ်မြဝကျုံမမုတ်တမခွေနဲ့တနင်္သာရီကံယူတန်းတို့မှာအနောက်တောင်ဘက်ကလေဟာတနိုင်ကို9မိုင်ကနေ10မိုင်ခန့်တိုက်ခတ်နိုင်ပြီးလိုင်းတင်တင်ရှိနိုင်ပါတယ်ဒီမိုးလေဝသအစီအစဉ်ကိုတော့အမျိုးသားညီညွတ်ရေးအစိုးရလူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနမှအရယူဖော်ပြတာဖြစ်ပါတယ်တန်လွင်တိုင်းမြေညာ7နိုင်ထိနောက်ဆုံးရသတင်းထုတ်လွှင့်မှုအစီအစဉ်တွေကိုကြည့်ရှုခန်းစားခဲ့ရတာပါတလင်တိုင်းမြန်သတင်းထုတ်လွှင့်မှုတွေကိုတော့ Facebook, Telegram, YouTube website, mobile application နဲ့ည9:00 နာရီ radio ထုတ်လွှင့်မှုအစီအစဉ်တွေမှာခန်းစားနိုင်ပါတယ်။ကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။